pray နဲ့ရုပ်အဆွေးနာစာလွတ်တာလေးနဲ့တန်းကြီးတာလေးနဲ့ကြည့်ပြီးကားကိုသဘောကျလို့ဝယ်လာခဲ့ပြီကိုယ်တိုင်ပြန်ဆင်ပါပါအကုန်လုံးစေးပါညာအကုန်ပြန်ဆင်ပါနော်ဒါ14ပေပါကာအတွင်းကနေပါလေဆိုရင် dashboard တွေဆိုရင်ဒါလှတယ်တက်ရက်တယ်တကယ်တောင်တွေလှတယ်ဖင်နိုင်ကုန်တော့မလှဘူးဖင်နိုင်ကုန်တွေပါလေအစ်စ်ပြန်ချုပ်မယ်ပေါ့နော်ဖင်နိုင်ကုန်တွေပါလေပြန်ချုပ်မယ်ကားကျွန်တော်တော်တော်ကြီးကြိုက်လို့ဝယ်ခဲ့တာပါလုံးဝအဆွေးနာစာဆိုတာလုံးဝမရှိပါဘူးအဆွေးနာစာလွတ်ပါတယ်အဓိကကားတစ်စီးဝယ်ရင်အဆွေးနာစာလွတ်ရမယ်အတိုက်ခိုက်ရှင်းရမယ်အဲ့ဒါအဓိကပါကျွန်တော်စီကကားတွေကဒီမှာအဆွေးနာစာဆိုမြင်တဲ့အတိုင်းပဲလုံးဝမရှိဘူးเนาะဒါလုံးဝအဆွေးနာစာမရှိပါဘူးကျွန်တော် engine လဲလုံးဝကောင်းပါတယ်เนาะကျွန်တော်ကပတ်စံပြီးဝယ်ရတာဖြစ်တဲ့အတွက် frame လဲလှရမယ် engine လဲကောင်းရမယ်ရုပ်အတိုးတိုက်အဆွေးနာစာလဲကင်းရမယ်အဲ့ဒါမျိုးကားလေးတွေဆိုရင်ကျွန်တော်ဈေးကောင်းပေးပြီးဝယ်ပါတယ်ဒီကားလေးဒီမှာ frame နေပါလေဆိုအကုန်လှပါတယ်ထပ်ဖို့အောက်ဖို့ပိုးပြီးစားခွာကြီးချိန်မိသားပါ၄တန်ခွဲပတ်လည်နေပါဒါလေးကိုကျွန်တော်အခုပြန်ဆင်ပါပါဒါဒီကနေ့ဝယ်ဖြစ်တဲ့ကားလေးပါ